ကျေးဇူးတော်ရှင်ဧကမဟာပဏ္ဍိတမိုးကုတ်ဆရာတော်ဘုရားကြီးမိုးကုတ်မြို့မင်္ဂလာရှိတာဓမ္မယုံကြီးဘော်တွင်18ရက်6လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောခန္ဓာပရိစ္ဆသမုပ္ပတ်တရားတော်ကျေးဇူးတဲ့ချက်ပါပါလိမ့်မလဲဆိုလို့ရှိရင်ဖြင့်အာရုံကဓမ္မတွေမသေးမပုဂ္ဂိုလ်ကြီးချက်မပါသေးပါဘူးမပါသေးတော့သင်္မပုဂ္ဂိုလ်ကြီးပဲဆိုတဲ့ဥစ္စာကိုသုံးဖြတ်ချက်ချောက်အဲ့တော့အနေမှာကောင်းတော်တယ်တဲ့အသေးမှာမကောင်းလို့ရှိရင်ဖြင့်သန္တရာထဲမှာဖြင့်ဘယ်လေးပါးဒီတော့ကြောက်ခဲကြကြလိမ့်မယ်အဲ့ဒီဘယ်လေးပါးကြောက်ခဲကြမှာကိုဘုရားကအမနာမသွေနဲ့တွေ့ဒီဓမ္မတွေကိုဒေဂာမိ၌ဒုက္ခမဖြစ်ရအောင်ကိုယခုကကျင်ယူပြီးကာဝယ်ကြပါဆိုတာတိုက်တွန်းပါပါယခုကကျင်ယူပြီးကာဝယ်ကြပါဆိုတာတိုက်တွန်းပါလေဘယ်လိုကြောင့်တိုက်တွန်းရပါလိမ့်မလဲလို့ဓမ္မတွေကမေးထုတ်လို့ရှိရင်ဖြင့်ဒီဘဝမှာပဲဒီခန္ဓာဆွံ့ရမယ်ဝေဒနာတွေရောက်လာပြီးသူပါဖြင့်တဲ့ဟောဒီဘဝဒီခန္ဓာဆွံ့ရတော့မှာပဲဒီဝေဒနာတွေရောက်လာပြီးဆိုလို့ရှိရင်ဖြင့်တဲ့ဒီဘဝခန္ဓာမဆွံ့ခင်ဘဝခန္ဓာရဖို့နမိတ်တွေညံလာတယ်ဘဝခန္ဓာရဖို့နမိတ်တွေညံလာဘုလိုသားရဲ့သမီးရှိပွားရင်းနဲ့ဘုန်းကြီးတော်ဓမ္မတွေကအချိန်ကုန်နေကြမယ်ကိုရေးပဲရေးမှမသိအိမ်တော်ကြသားရဲ့သမီးတွေကငိုခွာသူတို့ရေးတာကြီးနေကြမယ်ဆိုရင်ကိုရေးမပါဘူးလို့လည်းမှတ်လိုက်ပါဦးကိုရေးမပါလို့ရှိရင်ဘယ်လိုများဖြစ်တတ်ပါလိမ့်မလဲလို့ဆိုတော့သေးမှပြောနေအပူပဲမသေးခင်သိထားမှပြင်ဖို့ရှင်ဖို့အရေးဟာဒကာဓမ္မတွေလုံနိုင်ပါတယ်ဆိုတာမှတ်ရမယ်အဲ့ဒါဒီကံကြီးမှာပဲလို့ဖြစ်တတ်တယ်လို့မေးလိုက်ချင်းဖြင့်ဘုရားမျက်လုံးနဲ့မမှတ်ရသေးဒီဘဝသုတိစိတ်လည်းမကြသေးတဲ့အချိန်မှာဘဝသားရဲ့သမီးရှိပွားရင်လည်းချိန်ကုန်ပြီးကာလကိုယ်ရေးမပါတဲ့ပုဂ္ဂိုလ်ဆိုတော့လုံနေတဲ့လောက်ကတဏမာနဒိဋ္ဌိအလုပ်တွေလုံနေတော့ဒီကံကြီးကြလာတော့ဓမ္မတို့ခွေးမကြီးတွေမြင်ရတယ်ဒီနေ့ကြီးဒီကံကြီးကြတော့ဗာရင်မြင်ရပါလိမ့်မယ်ဒါကပြိဿမုံသွားမဲ့ပုဂ္ဂိုလ်တချို့ကြတယ်ငရဲဦးတို့မယမိဇယံတို့မြင်ရပါတယ်ဒါငရဲသွားမဲ့ပုဂ္ဂိုလ်တချို့ကြတော့တောင်းနေကြောက်ကြေးကြောက်ကြကြီးတော်ကြီးတွေမြင်ကြရတယ်အဲ့ဒါကစိတ်ဓာတ်ဘုံသွားမဲ့ပုဂ္ဂိုလ်ဒါကအာရုံကတွေမှတွေမှတ်ကြစမ်းပါမသေးခင်ကကိုသွားရမယ်လမ်းကိုကိုမြင်နေအဲ့ဒီလိုအချိန်ကြလာတော့ဝိစိတ်ကဘယ်နဲ့ဖြစ်လာတော့ဆိုတော့တရားမပုဂ္ဂိုလ်ကအနေမှားကြောင့်အသေးမှားဖြစ်ရပါဘောလားဆိုပြီးဝန်းနေအနေမှားကြောင့်အသေးမှားဖြစ်ရပါဘောလားဆိုပြီးဝန်းနေတာဝန်းနေပြီးကာလမျက်စိနှာကမျက်စိနှစ်ခုကဓမ္မလေးမြေကြီးတွေ့ပြီးကောင်းပေါ်သိကြကာရမတွေကယောဂါကြောင့်လို့သင်ကြပါလိမ့်မယ်ယောဂါကြောင့်မဟုတ်ပါဘူးသူမြင်ရတာသူများလည်းပြောလို့ကမဖြစ်ငါသွားမယ်လမ်းကပြန်လမ်းစိုးလမ်းကြံကြီးပဲဆိုတာသိငါသွားမယ်လမ်းကပါတယ်လမ်းစိုးလမ်းကြံကြီးဆိုတာသိပြီးဒီကလာလာတော့ဩတာယသမီးစီဝါရင်နဲ့ကိုရေးမပါပဲနဲ့ချိန်ဆုံးခဲ့ရတဲ့အဖြစ်ကဖြင့်ငါဖြင့်နေခြင်းစွနေခဲ့လို့သေခြင်းစွလမ်းဖြင့်မြင်ရပါဘောလားဆိုပြီးတော့ဝန်းနေဘယ်တော့ကြောက်เสียကောင်း
ဒီနံသားလည်းခံမွန်တွေကအနန္တဆေးတွေဝါရင်းနဲ့အမြဲပဲဘုံကိုရှင်ညာတော်တဲ့ဆေးတမရတဲ့အချိန်ရောက်ပါပြီ။ဘယ်ချိန်ရောက်လာပါလိမ့်။ဆေးတမရတဲ့အချိန်ရောက်လာတော့မှဝန်းနေလိုက်တဲ့ဖြစ်ချင်းကဖြင့်ဒီမဲ့လူလည်းမရှိ၊ယူမဲ့လူမရှိ၊မြင်ရတဲ့နမိတ်သေးကလည်းဘယ်လေးပါသွားရမလဲ။နမိတ်သေးကမြင်တော့ဩသားလည်းသမန်တွေကလည်းဘာမှမတတ်နိုင်ပြောခြင်းကလည်းမရဘာဓမ္မလည်းကိုကျိုးကြီးပြန်သာလာရင်နေဘောဆိုပြီးကလည်းမြေကြဘာလို့ကြောက်เสียကောင်းဒါကြောင့်ဘုန်းကြီးတွေဓမ္မတွေပြောရပါတယ်ဓမ္မတို့ခမည်းတော်ကြီးတာယသမီးရှိွားရေမလုံးမဖြစ်လို့လုံးနေတယ်လို့ခမည်းတော်ကတော့ပြောတာပဲကိုယ်ရေးကမပါတော့ဖြစ်တယ်ကိုယ်ရေးမပါတော့ဖြစ်ပါတယ်ဓမ္မကသူများရဲ့ကြည်နာနဲ့ကိုယ်ရေးချွေရင်းကြဟာဖြင့်အမှန်တန်ကြောက်เสียကောင်းပါဘူးညာရေးကြည်နေတာနဲ့ကိုယ်ရေးချွေရင်းကြရှိတာတွေဓမ္မတွေအလွန်ကြောက်เสียကောင်းတဲ့အတွက်ဘုန်းကြီးတို့တဲ့အမြင့်ကျယ်ကျယ်နဲ့ဓမ္မတို့ကိုယ်ရေးလေးများထဲစဉ်းစားပါအောင်ဆိုတဲ့ဥစ္စာပြောရပါတယ်မှန်ပါပါပြောရတယ်ပြောရပါပါဟောပြောမယ်လို့မရှိလို့ရှင်လူဆိုတာဒီလိုပဲပါရသမီးရှိွားရေးဆိုတာလောက်ရတယ်ဆိုပြီးကလာဒါနဲ့သာရင်စိတ်ထဲမှာဝေဒနာပဲလို့သူကနာလူလို့ဆိုရှင်းနာလို့ဘာရှင်းနာဆရာကဘောမှမရှိသေးပါဘူးမှန်ပါပါဒါတွေကပဲလေးပါးကပိတ်နိုင်ကြမှာမဟုတ်ပဲပဲလေးပါရကပိဋ္ဌာကဘုန်းကြီးဟောလတံပြောလတံဖြစ်တဲ့တရားသာခြင်းပဲလေးပါရကပိဋ္ဌာဖြစ်ပြီးအထုပ်တဲ့တရားကမှပိဋ္ဌိန်မှာပြင့်နေတော့အာဟုကလည်းလွဲထားတာကလည်းဆရာကမရှိတော့ပြင်းပေးမဲ့လူကလည်းမရှိကိုရေးပဲကြီးတဲ့ဆိုတော့ပိုင်းမနိုင်နေကမသိတော့ဘုန်းကြီးတို့တရားဓမ္မတွေနိုင်ဒီကြီးငယ်ကြပြိတ္တကာလသေသွားရမယ်အဖြစ်ဟာဖြင့်ဘုရားကအလုံးမဆွေးဘူးဒေသိဆရာနာထောင်ပြုစွာဖရာကြီးချိန်မောင်1992ချိန်မင်းတို့ကဝိပဿနာဖြင့်လှုပ်ပြောင်းလှုပ်ပါကွာမလှုပ်လို့ရှင်ဒီကံကြီးငယ်ကြီးငယ်ကြပြီအကျော်ရှင်တွေဆွဲပြီးကကဲပါယူပါစွာစွာနဲ့ဘယ်လိုပဲပြောပြောလောကံကယ်နိုင်냐တရားမှမရှိဘူးကွာဓမ္မသာရင်အာကိုရာရှိတကွာသို့ပြီးဒီကလာဘုရားသခင်ကိုရမကြီးဟောတာကဒီကြောင်ခင်ဗျားတို့ကိုယ်ရင်တွေ့ရကြုံရမှာကဒီကြောင်ဖြစ်နေတော့ဘုန်းကြီးကဩဒီကဓမ္မရင်ငါ့မှမကယ်ယူလို့ရှိရင်လဲကိုကျော်ကြီးလာလာနေတော့မှာပဲသူတို့ရရေးရရေးစကားသာတတ်တာဟာကိုယ်ရေးကိုနားမလဲဘူးဟာသူဒီတရားတော်မှာပြောနေပါတယ်ပြောလိုက်ဘူးလားပြောပါဗျာဒါတော့တနာတဲ့ပုဂ္ဂိုလ်နဲ့မှမတွေ့တော့ဘူးဆိုလို့ရှိရင်ဖြင့်ဘုန်းကြီးတရားတော်မှာဒီမှာဖြင့်ညစ်ကြီးငယ်ကြပြီးမဲ့ရွယ်ပြီးကာလသားကလည်းမကဲနိုင်သမီးကလည်းမကဲနိုင်ရှိကလည်းမကဲနိုင်ပစ္စည်းရှားကြတဲ့ပစ္စည်းကလည်းမကဲနိုင်တဲ့အချိန်ရောက်ပြီးညစ်ကြီးကပူပြီးကြတယ်အကျော်ချင်တယ်ကလည်းတောင်းရံမြောက်ဆွဲနဲ့ဩငါနေစိုးနေကြလို့အသေးစိုးဖြင့်သေးရဘောဟာသုတိကာလတရားဓမ္မကိုတတ်ထနေသူဇာကလေးဖွင့်ပြီးလေးဆက်သွားဆက်ပြီးနဲ့တရားရင်တဲ့ဆဲဘယ်ရောက်နေရဦးတဲ့ရောက်ပါအလိဆန်ပြင်းမဲ့ပုဂ္ဂိုလ်ပြင်းတဲ့ကြောင်းလေးချက်ကြည့်ရတဲ့ကြသွားတော့အဲဒီတရားဓမ္မတော့မျှဝေလို့ဘယ်ရောက်ပါဩဒါဖြင့်ဘုန်းကြီးတို့တရားဓမ္မတွေဒီတိုင်းနဲ့ဒီချိုးနဲ့ဒီလိုသာနေကြတော့မယ်ဆိုလို့ရှိရင်ဘုရားဖြင့်သာလာရင်နေတော့မယ်ဆိုတာသေချာမှတ်ပါဒါဖြင့်ဘာသာရင်ကဲမဲ့ယူမဲ့ရှိပါလိမ့်မလဲဆိုတော့ကိုယ်တဏ္ဍာန်ဖြစ်တဲ့ပရိစ္ဆေသမှုပါကိုညာနဲ့ဖြတ်တဲ့ဝိပဿနာလောက်တာရင်ဘုရားအထာရကိုးစားရရှိတော်တယ်ဆိုတာယနေ့ဆုံးဖြတ်ချက်ချပါဘောပရိစ္ဆာသမုပ္ပါကိုဖြတ်တဲ့မ
မဲ့ညာဥပဒနာမဲ့နဲ့လောကုတ္တရာမဲ့သာလျှင်ကိုကိုရရှိပါတော့သိဆိုးပါဘူးဒကာဓမ္မတွေကလည်းဒီလောက်ဒီလောက်သာလျှင်အားကိုရရှိတော့တယ်ဆိုတာမယူဘဲနဲ့ဒုမနကလေးဆွန်းတော့နေတာလေးဟာလဲဟိုကျိုးပဲဟေ့ငန်းလေးတွေဝါစီဦးဆရာသမားစီလာလာကတ်ကြတာလဲကိုရေးပဲကွာအင်းဒါလောက်များနေတော့ပရိစ္ဆေသမုပ္ပါဒ်ဆိုရဲအပေသောမပရိစ္ဆေသမုပ္ပါဒ်ကကမ္မဘဝဖြစ်เสียဇာတိဆိုတာကမတားနိုင်ပါဘူးအဲ့တော့လူသေးတယ်ဆိုရဲချင်းချက်သိကြပါဒါဖြင့်ဘာနဲ့တားလို့ကိုယ်ကယ်ကြမယ်ကိုယ်ရေးကိုယ်ကယ်ကြမယ်ဆိုတာဖြင့်ဝိပဿနာမက်ကနေဒီလောကုတ္တရာမက်ကူးကြပါဆိုတာတရားမုံးပြီးရှင်းဖို့ကာလ၌ဘုရားတရားဓမ္မတွေသွန်သင်ဆုံးမပါလေဆိုတာဖြင့်ကောင်းကောင်းသဘောကျဖို့ကောင်းပါဘူး။ကျပါပါဘုရား။ဒါကြပါ့မယ်။ခါကလေးမဥပုပ်ကလေးလာဆောင်။ပရိစ္ဆေသမုပ္ပါဒ်တန်းလိုက်တာကမ္မဘဝဖြစ်เสียဇာတိကမ္မဘဝဖြစ်เสียဇာတိဆိုတဲ့ဥစ္စာကဒီနေ့ကာယကံဝစီကံဘုံဘလောက်ပါလိမ့်။မရေတတ်နိုင်တာခင်ဗျားတို့ကလောင်းမောင်းမှကထင်းခင်းလို့သာကြီးမှရှင်းကြည့်လို့ဒီဒီမှန်ပေါ်မှာကြောင်းဖောက်လို့ဆိုတာလေးနဲ့ပရိစ္ဆေသမုပ္ပါဒ်အရေးအတွက်နဲ့ဘယ်လိုနှိမ်ရမလို့မေးရင်မနဲ့ပြည်ကြ။နိုင်လို့ရပါ။ရပါဘူး။ဘာဖြစ်လို့လဲဆိုတော့ဟိုဘက်ကရေကြီးတန်ပြီးဒီကလာဒီဘက်ကဓာတ်ပြီးတာကဖြစ်လောက်ပါလေ။ရပါဘူး။မဖြစ်တော့သေးတော့ငါပြင်းတော်တော့ဘူးကွာ။ဘာမှလူလေသေးတယ်မရှိပါဘူး။သူဘူးတမ်းမှုကလေးကုံနေဘော့သေရောဘော့ဆိုတဲ့စကားကိုချင်းပဋိစ္စသမုပ္ပါဒ်နဲ့ဝေဝံတဲ့အခါကြတော့မှဒကာဓမ္မတွေလူသေးတဲ့ဆိုတော့ပေါ်လာပေါ်ပါဘူးဗျာပေါ်လာဘူးလားပေါ်ပါဘူးအဲ့တော့ဒီမှာစဉ်းစားကြည့်ပါဒကာဓမ္မတွေခင်ဗျားတို့နေရခင်ကြတာကဘာရေးသမီးစီးပွားရေးသာသိတယ်နော်ကိုယ်ခန္ဓာဖြစ်ပြီးပြည့်နေတဲ့ဒုက္ခသစ္စာလို့သိပါတယ်မသိတော့မိုးလင်းလိုက်အဝိဇ္ဇာလုပ်မိုးလင်းလိုက်ဘာလုပ်ကြပြီးတော့ဟိုသွားဒီသွားဆိုတာကာယကဟိုပြောဒီပြောဆိုတာဝစီကဟိုသွားဒီသွားကဟိုပြောလိုက်ဒီပြောလိုက်ကဟောမိုးလင်းလာလို့ရှိရင်ဝိဇ္ဇာပြစ်စရာသင်္ခါရဖြစ်ပါဘူးဒီမြားနေလေးကြိတ်တော့မှာကိလေသာဝန်နဲ့ဓမ္မဝကြိုးစားနေတယ်ကွာပေါ်ကြ။အင်းဘာဝမများကျူးစမ်း။ကျူးစမ်းပါဘုရား။ဩကိုဝတ်ချက်ဖို့လုံးမလို့ဖဲနဲ့ဝတ်တွေပဲလျှောက်ပြီးလုံနေတော့ဘုန်းကြီးတရားဓမ္မတွေတွေ့ဟာဖြင့်ဒီနည်းနဲ့မှဘုရားတင့်တိမ်နေတော့တော်ပါတို့တရားဓမ္မတွေတော်ပါဆိုတဲ့ကသုံးခုမသုံးဘူး။မနမောလင်းလာတော့ခန္ဓာကိုယ်ကြီးကဒီပြည့်နေတဲ့ဒုက္ခသစ္စာလို့သိပါရဲ့လားမသိတာဝိသမသိတာမသိတယ်လို့ပဲဒါပြောလဲသမီးပြောလဲဘယ်သူပဲသွားဟဲ့ဘယ်သူပဲရောင်းကြီးဟဲ့ဘယ်သူပဲဝယ်ကြီးဟဲ့ဆိုတဲ့ဝစီကံဒီကောင်းမနဲ့မိုးလည်းမသုံးအောင်ကာယကံနဲ့လည်းဒကာဓမ္မတွေကိုယ်ကိုယ်တိုင်သွားရတယ်လို့ဒီကောင်းမရှိဘူးလားဒါပြန်ဝိဇ္ဇာပြစ်เสียဝိဇ္ဇာပြည့်စရာသင်္ခါရတွေကမနဲ့မိုးလဲမုန်းမှွန်နေတော့လေ။မှန်ပါဗျာ။ကောင်းတယ်လို့ပါပါ့။မှန်ပါဗျာ။သစ္စာမသိတာဝိဇ္ဇာ။မသိလို့ကာယကံဝစီကံနဲ့ပြောတာကမှန်ပါဗျာ။သင်္ခါရဆိုတော့ဘုန်းကြီးတို့ဓမ္မတွေမှာတဲ့မသိတာဝိဇ္ဇာကာယကံဝစီကံဆိုတဲ့သင်္ခါရဒီကာယကံဝစီကံကလည်းကြောင်းဝဲသွားဟဲ့ငါနေမသွားငါသွားမဟဲ့မင်းသွားရင်သွားမသွားလို့ရှိရင်ငါလည်းသွားမဟာပြောပြောဆိုစင်းနဲ့ပြောတာဝိဓိကံသွားတာကကာယကံပြောတာကဩကိုယ်ကိုယ်ရင်သွားလိုက်တာကအဲဒီသိသွားလားမသိသွားလားဒါပြန်ဝိညာဖြစ်เสียမသိတာကဝိညာကာယကံဝိဓိကံပြုလုပ်တာကသင်္ခါရဆိုတော့ဘုန်းကြီးတရားဓမ္မတွေမှာဩမိုးလင်းမှာပဲဘုန်းကြီးဆိုရင်မိုးလင်းရင်ဒီနှစ်ခုအုပ်ချုပ်ကြည့်ရဲ့
ဝိဇ္ဇာသင်္ခါရဥချုပ်ကြီးရဲ့ဆိုတာညင်းဖို့များလူသေးလားဘယ်ဖိုးရပါလားဆရာကောင်းဓမ္မကောင်းမတွေ့ရင်သူမဖြစ်ရင်ဘုန်းကြီးတို့ဓမ္မတွေမိုးလင်းတာဒီအဝိဇ္ဇာသင်္ခါရအလုပ်ပါလားမိုးလင်းနိုင်ဝိဇ္ဇာသင်္ခါရတွေအလုပ်နဲ့ချိန်ကုန်ပြီးဒီကာလညီကြတော့ဘူးတဲ့ဒီဘဝမှာဒီနေရာမှာသေလိုက်တာပေါ့ဗျာဝိဇ္ဇာသင်္ခါရနဲ့ဂုံမီဒီနေရာသေလိုက်တဲ့ခါကြတော့သတ်ပါပြီဘာသစ္စာတွေငါသူလုတ်ပါလိမ့်လို့ကဲခံတယ်အမှုရသစ္စာတွေပဲသူလုတ်ကျုပ်တော့ကောင်းကောင်းဝယ်တာပါပဲကောင်းကောင်းပြောတာပါပဲသီလတော့ကျုပ်အပြစ်မခံဘူးဆိုတာတော့ဖြင့်ခင်ဗျားတို့ရှင်းရတော့လဲကြမှာပဲသင်္ကြန်လဲညတော့သီလလောက်ကမကယ်နိုင်တော့ဝိဇ္ဇာသစ္စာသင်္ခါရသမှုရသစ္စာသွားဖြစ်ဝိဇ္ဇာသစ္စာသင်္ခါရကသမှုရသစ္စာသွားဖြစ်နေတော့ဒီဘဝဝိဇ္ဇာသစ္စာသင်္ခါရနဲ့သွားဖြစ်တော့နောက်ဘဝကြလာတဲ့အခါကျတော့ဒီဉာဏ်သုတေဝီကြီးညာလေးကဘုဘက်ကသတ်ပါပြီသတ်တာတော့သူကသမှုရသစ္စာလုတ်ခဲ့ပါဝိညာဉ်နာယုတ်သလန္နာဖတ်တဝေဒနာဆိုတာဘာသစ္စာ။ဩတရားဓမ္မတို့ခမားတို့နောက်ဘဝကမိုးလင်းခဲ့တယ်ဖြစ်ရခြင်းဒီဘဝဒုက္ခရောက်ပါ။မှန်ပါဗျာ။မြင်ကြ။မှန်ပါဗျာ။နောက်ကတရားဓမ္မတွေမြင်ကြရ။ဒါကြောက်ကြရကောင်းပါလား။မှန်ပါဗျာ။ကျုပ်ဟာတဲ့ကောင်းသောရောင်ခြင်းကောင်းသောဝယ်ခြင်းနဲ့ပဲသာသမီများလေဒီလိုပဲမင်းတို့လည်းကောင်းကောင်းဝယ်ကြကွာ။ကောင်းကောင်းရောင်းရကွာလို့သူကောင်းကောင်းသင်တာပါပဲသူကိုယ်တိုင်လည်းဒီတိုင်းလောက်တာပါပဲဆိုညာဆိုလဲကာယကံဝစီကံကသမှုရသစ္စာသွားတယ်ရှင်းဘူးလားသစ္စာသိပြီသူပြောတာကသစ္စာသိမှုပါပါရဲ့မပါလို့ရှင်ဝိဇ္ဇာသိစရာပါသစ္စာပါလို့ရှင်ဟောတရားဓမ္မလို့မိုးလင်းပဲသစ္စာကရင်လာပါလိမ့်ဒုက္ခမှာရောက်ပါမလားသိကြပြန်ကောင်းပါဘုရားဓမ္မတို့ဘုန်းကြီးတို့ပြောဖို့ရေးရတာဖြင့်ဒီရေးအမှန်တန်ကြီးတော့တယ်ဆိုတာမပေါ်လာလိမ့်ဒါဖြင့်ဘုမတော်တို့လူစုတွေဒီဘက်ကတရားဓမ္မတွေဟောတို့မိုးလင်းရင်ဖြင့်မသိတဲ့ဝိဇ္ဇာနဲ့ပြုပြင်တဲ့ကာယကံဝစီကံပြောရကာယကံနဲ့သွားရဝစီကံနဲ့ပြောရဆိုတဲ့သင်္ခါရအလုပ်ပါဖြင့်ဒါတို့အလုပ်ပဲဆိုတဲ့ဥစ္စာဖြင့်ရောင်းဝယ်ဖောက်ကားပြီးဒီကရနေတဲ့ပုဂ္ဂိုလ်မှာဖြင့်ဒီသစ္စာမှတပါဘာသစ္စာမှမဖြစ်ဘာသစ္စာပါအနာဒါဘုန်းကြီးတရားဓမ္မတွေငိုလင်းသမှုရသစ္စာနော်ကဲသုတိမနေသေးလန်းတော့ဘာသစ္စာရဒီစပံဘောမှာတဲ့ဒုက္ခသစ္စာရပါပြီတဲ့ဓရမလို့ဘာလို့ကြောက်ဖြစ်သွားပေါ်ကြအဲနောက်ဘောကမိုးလင်းခဲ့တဲ့ကဝိညာဉ်နဲ့သင်္ခါရနဲ့လင်းခဲ့ကြဒီတိုင်းအသက်ရှည်သွားတော့သက်ဆိုးရှည်ဟေသမှုရိယသစ္စာနဲ့ရှည်တာကွာသက်ဆိုးရှည်မှဟုတ်ကြအဲ့ဒါခင်ဗျားတို့ချင်းပြောနေတော့ညတော်တယ်ကြံစီကလည်းကောင်းတယ်ပြောရဆိုရကလည်းလိမ္မာရေးချရှိပါတယ်ဒါကြောင့်ခမရအကြောင်းတော့ဖြင့်ကျွတ်ဖြင့်ပြောလို့ကမဆုံးပါဘူးတဲ့မိုးလင်းလာတဲ့ဆိုင်ခမရပြောဖို့မဆိုးဘူးခမရကြံစီကုန်ခမရသွားလာကုန်လေကြည့်ရတာဖြင့်တို့ဖြင့်သီလလည်းလုံလုံနေတဲ့အတွက်တို့ဖြင့်ခင်းမမရဲ့လို့မသိတဲ့ပုဂ္ဂိုလ်ညှောက်ချသူကဘာသစ္စာလောက်ကဲခင်ဗျားတို့ကျင်နှခမ်းပိုက်ပြန်မိမှုန့်နေတဲ့လောက်တာသူကြောက်เสียကောင်းပေါ်ရနှခမ်းပိုက်ပြန်မိမှုန့်တယ်ဆိုတော့ဒကာဓမ္မတွေအခန်းခဲ့အပြောကခံခဲ့နေတဲ့ခါကြလို့ကျင်မဟုတ်ပါဘူးတဲ့ဘုန်းကြီးကတန်ခါရှင်းပြောတော့မဟုတ်ဘုရားဒေသနာတော်ကမသိတာတွေပြောနေတော့သစ္စာမသိပဲနဲ့ကာယကံဝစီကံတွေလုံနေလို့ရှိရင်သမှုရသစ္စာမှတော့ငါဖျားပါမှမဟောနိုင်ဘူး။ဟုတ်ပါဘူး။ဟောကြ။ဟုတ်ပါဘူး။
ဘာသစ္စာတွေများမိုးလင်းတဲ့ခါကြလို့ရှိရင်ခင်ဗျားတို့ကြိုးစားကြပါလိမ့်မလို့ဆိုတာမပေါ်သေးဘူးဘာသစ္စာသမုဒယသစ္စာဆိုတာဒီဃာရမလို့ဒုက္ခသစ္စာမှတပါအကျိုးပေးမရှိပါဘူးပေါ်ကြသမုဒယသစ္စာဆိုတာပါပါလိမ့်ဒုက္ခသစ္စာပဲကြိုးပြရမယ်ဆိုဟောဒီနေရာမှာသေးတဲ့ခါကြတော့ဘူးတဲ့ဟောဒီဝိညာဉ်နဲ့သတ္တနာဖတ်တာဝေဒနာဆိုဒိဋ္ဌံခန္ဓာလည်းရှိတာပဲအပေခန္ဓာမှာကဲဒီနေရာမှာသေတော့မယ်ဆိုတော့ဒီတိဋ္ဌံဘုံကြီးဒုက္ခကြီးသွားမြင်တာဒါရင်မြဲရင်မှကြပါဘူးဩငါသွားမှာတာယသမီးရှိပါရင်လည်းသူတို့လိမ်မရင်ကြီးနဲ့ငါအိုရင်းဆုံးလာခဲ့နောက်သစ္စာသိတဲ့ဉာဏ်နဲ့မရပဲနဲ့ငါသိဘောဝင်ရတော့ဒီနေရာမှာမြဲကြတဲ့နေရာပဲဒီနေရာမှာပါပါလိမ့်မြဲကြတဲ့နေရာဆိုတာဒကာဓမ္မတွေသိကြပါဘုရားဩခွန်ကြီးဒကာဓမ္မတွေကိုယ်ဆိုကိုမြင်အောင်မနေဖို့ပြောနေကိုယ်ဆိုကိုမြင်အောင်မနေဖို့ပြောနေရတယ်ဆိုတော့ဒါကြောင့်ရသမားကောင်းရှာရှာမရှာလို့ရှိရင်ကိုယ့်ဟာနဲ့ကိုယ်ဟုတ်နေလိမ့်မယ်ဆိုတော့ပေါ်သေးဘူးလားဘုရားပြင်းရောနွားကောင်းလိုက်တွေ့ကိုယ်ရဲ့မဟုမှန်းနဲ့သိတော့အဲကိုယ်ခန္ဓာဒုက္ခသစ္စာကိုမသိသေးဖြင့်ဘယ်တော့မှဝိညာဉ်မဖြစ်ဘူးပဲခန္ဓာလမှာသင်္ခါရမချုပ်ဘူးထုတ်နိုင်မှာမချုပ်နိုင်ဘူးဆိုတော့ကဒီနေရာမှာဘာကြတယ်นี่จะไปพอดิตะไลษันขันธ์นี้ตั้วอย่างคุณน่ะจริงๆเนียนๆเนี่ยเสียได้ปกติอยู่บ้างทุกข์ทุกข์สาสุดแล้วตะไลษันขันธ์นี้ตั้วอย่างแกดีแท้ชิดชินในปกติก็ไม่บาไปรู้เตียตะบวยลงชี้มาบาชิดชินในปกติป้าจ้ะไม่ป้าไปแม้แต่ลงนี่ล่ะก็มันงอเลยทิศาติเหรอไม่ติดครับอนาคิดเป็ดนี่ติเหรอไม่ติดครับเป็ดก็ทุกข์ทุกข์สาโกသာသိကြမသိတော့ကိုယ်တိုင်းသွားလို့ကိုယ်တိုင်းပြောလို့ဆိုတာဘာတွေပါလိမ့်ကာယကံစီကံဆိုတဲ့သင်္ခါရရင်းမြစ်ကဲဒီကံนี่ကြတာဒီလုံးနဲ့ခုနဲ့ပဲအချိန်ကုန်ခဲ့တဲ့ခါကြတာဒီနေရာကဘာကြတယ်စတ်တော်မယ်กว่าတလိษံနဲ့လူနဲ့စတ်တော်မယ်ဘာနဲ့ဘာစတ်မှာဒီဘက်ကလူသမုဒ္ဒရာသစ္စာဒီဘက်ကတလိษံဒုက္ခသစ္စာအဲ့ဒီဓမ္မတို့ဒီလိုပဲနေကြတော့မလားပြင်းပြင်းစင်စင်ရှိတုံးပြင်မလားဆိုတော့မေခွန်းတော့ဆက်လာတယ်ဘယ်လိုဆက်လာပြင်ရမှာလည်းဓမ္မတို့နေပြီးသားကပြင်လို့မရဘူးယခုအချိန်ကစပြင်မှသိရင်ပဲရဟုတ်ဘူးလားယခုအချိန်ကစပြင်မှအဲ့ဒီဓမ္မတို့ကခတ်တုံတို့ဟောနေတာလားဆိုတော့မျက်ပြင်ခင်ဗျားတို့ခန္ဓာကသိရပါလားမရဏမန္တရှင်ကောင်းခြင်းပြီးဝင်ရလိမ့်မယ်ဆိုတော့ဥစားလဲသိနိုင်တာတော့မဟုတ်လားအဲ့ဒါယနေ့ပြင်ဓမ္မတွေဘယ်လိုပါလိမ့်ယနေ့ပြင်ရလိမ့်မယ်ဆိုတော့ပေါ်ကြဩဒါဖြင့်ဓမ္မတွေမနေ့မောလင်းလိုက်ခြင်းဖြင့်ကိုယ်ခန္ဓာကိုယ်ကြီးဒီကာလအဲရကြနာပြန်ပြီဒါဒုက္ခသစ္စာတွေပါရှင်ကြီးဆွင့်ဉာဏ်နဲ့ဒုက္ခသစ္စာပဲရှင်ငယ်ဆွင့်ဉာဏ်အဲ့ဒီဒုက္ခလေးအရင်မြည်သမ်းပြီးမှကိုယ်တိုင်တွေ့ဒုက္ခရင်ကိုယ်တိုင်သိပြီးတော့မှခင်ဗျားတို့မနေသာတဲ့အလုပ်ကိုလုံးလို့ရှင်းချင်းအဲဒါလေးကသစ္စာသိတဲ့ဉာဏ်လေးရဒကာရမတွေအကူကြီးပေးလိမ့်မယ်ခဏနမိတ်တွေဘယ်နဲ့ကြီးတို့တောင်ကြီးတို့ဖြောက်ကြီးတို့ကြားကြီးတို့ဆိုတာမမြင်ရပဲနဲ့အော်သူသစ္စာသိသွားပြီဆိုတော့တော်သေးရဲ့ဆိုတဲ့အဓိပ္ပာယ်မရဘူးလားဟေးဒါကြောင့်မင်းမိုးလင်းလို့ရှင်းဖြင့်ခင်ဗျားတို့မှာဘုရားကြီးသင်တော့ပါအဲအဲ့ရတာညောင်းလို့တောင်းပြန်လို့ရှင်းလေညောင်းတဲ့ဒုက္ခသစ္စာတဲ့ရတဲ့တဲ့ရမှုပြမန်းတဲ့ဒုက္ခသစ္စာတဲ့ထားတဲ့နေရာမှာလည်းနောက်ပြန်ညောင်းပြန်ရင်ဒုက္ခသစ္စာညောင်းလို့ပြင်ရတာရောညာလို့ဖြောက်ရအင်းဖြတ်ဆိုအိယာမျိုးကရှိသေးတယ်ကုသိုလ်ရှင်ငယ်ရင်သွားရတာကြောသွားရတာလဲ
ဘာလောင်မသိလာတာရောအဲ့ဒါတွေအရင်တွေးပြီးဩဒီခန္ဓာကြီးကဒုက္ခသစ္စာသိကြည်ပါလားဖြစ်ပြတာထားပါဦးဒါတော့စပြီးတွေးပါဦးဒါတော့စပြီးတွေးလိုက်တဲ့အခါကျတော့မှဩအဲ့ရတာဟောဒီနေတယ်လေတဲ့ဒုက္ခသစ္စာလုံးမှတော့ဒုက္ခသစ္စာခန္ဓာမှတော့ဘာမှခန္ဓာကိုယ်ကြီးကမပြပါလားဒုက္ခပဲပြပါပါပါဘုရားဘုရင်ကဘာပြပါပါပါဒုက္ခပဲပြတယ်ဆိုတော့မသိကြဘူးပါပါအဲ့ဒါကြီးခြေပိုင်းကထားပြီးတော့နိုးကြသံပါဒါလေးခြေပိုင်းကထားပြီးနိုးတဲ့ခါကြလို့ရှင်းရှင်းဒီဒီအဝိဇ္ဇာကဝိဇ္ဇာဖြစ်ပါတယ်သွားလဲလာတဲ့ခါမှာသွားမှလာမှန်းပြီအင်းဒုက္ခရောက်လို့သွားရပြန်ပြီဒုက္ခရောက်လို့သွားရပြန်ပြီလို့သိတော့အဝိဇ္ဇာချုပ်လို့သင်္ခါရချုပ်ပါတယ်မချုပ်ဘူးလားအဲ့တော့ဒါလေးတွေးဖို့ရဆရာသမားကသင်လိုက်ပြလိုက်တဲ့ခါကျတော့အကျမ်းတော်အကျမ်းလေးတောင်တွေးမိတဲ့လူကရှားမှရှားပါလိမ့်မယ်ဆိုတဲ့ဥစ္စာချင်းပြောဖို့မလိုအကျမ်းလေးတွေးဖို့ရတောင်ရမရှားတယ်ဒီနေ့အေးရနောက်ကျသွားကြအလုတ်သာလင်ဖြန့်ကုန်ပါဘောလားဆိုပြီးကာလအလုတ်ဘက်သာလက်သွားအလုတ်ဘက်သာလက်သွားလေလေမသိတဲ့သဘောကြောင့်အလုတ်ဘက်လက်သွားတဲ့သင်္ခါရတွေမလာဘူးအင်းထိုးခဲ့တော့လာပြီးဆုံးမဖြင့်ဘုန်းကြီးတရားဓမ္မတွေဒီရေးကြမဲ့အလုတ်ကိုလုတ်ပြီမဆုံးနိုင်ဘူးလားဒေရန်ကြီးကြီးကြမယ်လို့ကိုရောက်ပါဗျာရောက်ချည်ကြီးပါခင်ဗျားတို့နိုးပါဘုညာသိကြောက်မတရားဖြင့်နိုးလာမှသိကြောက်ပါဘာမှကြောက်ပါလဲမတရားဖြင့်နိုးလာမှအမှန်တန်ကြောက်တယ်ဆိုတော့တရားဖြင့်နိုးတဲ့ပုဂ္ဂိုလ်ကလည်းရှားမှရှားသူရှားပြောလို့ကဒီလိုနိုးပါမယ်ဆိုတော့သူတို့တောင်းခံရတယ်ငါကဒီလိုနိုးတတ်ပါရဲ့လားမေးတယ်ကောမနိုးတတ်ပါဘူးခင်ဗျာအေးရတာအိုက်လိုက်တာပူလိုက်တာအင်းရင်းချင်းကကိစ္စကလည်းပူလိုက်တာဆိုပြီးဒီကလာဓမ္မကသစ္စာမတိခဲနဲ့ဓမ္မနာကနဲ့နိုးလာဘာနဲ့နိုးလာပါလဲဓမ္မနာကနဲ့နိုးလာတယ်ဆိုတာပေါ်ရဩအေးရတာနိုးတဲ့အခါမရဲမဲ့ဆုံးဖို့နိုးလာဘယ်လိုများနိုးပါလဲသဘောကောင်းပါဘူးဒီလေချာချာစဉ်းစားပါသေချာစဉ်းစားပါဓမ္မတို့၆ဟောနေတဲ့တရားမဟုတ်ဘူးကိုနိုးဘုံဟာမကြလို့ပြောပါတယ်၆ဟောတာလားကိုနိုးဘုံနေရာမကြတာကိုနိုးဘုံနေရာမကြတာဆိုတာဖြင့်သေချာပေါ်ပါပြီဒါကြောင့်ဘုန်းကြီးဓမ္မတွေအိမ်မှာလဲဆိုရင်လေနိုးမှာလဲဆိုရင်အခုနိုးပုံကဖြင့်သစ္စာမသိတဲ့နိုးလုံးနဲ့နိုးလာတော့ကောင်းနေတယ်။မှန်ပါဗျာ။အဲဒါကြောင့်အိက္ခဏီကြံတယ်လေ။ဘယ်တကမှပြိမိရလားပြည့်ပြည့်စည်စည်လေးမှချုံမိရလားချုပ်တဲ့ပြည့်စည်လေးမှဥမောရောက်သိမိရလား။အင်းမသိတဲ့ဝိဇ္ဇာနဲ့သင်္ခါရအလုပ်ပြီးမတွေး။မှန်ပါဗျာ။အိက္ခဏီကြံတယ်ဘာတွေတွေးပါလဲ။တို့တို့ပြကြပါတော့ဝိဇ္ဇာပြစ်ရှာသင်္ခါရနဲ့အိပ်ပါတယ်အဲ့တော့ဘာနဲ့ပါကိုခန္ဓာသစ္စာသိလေမသိပါဘူးမသိတော့တွေးကျင်တာတွေးဟုတ်လားဟိုတာမယမယကိုလည်းမင်းသာသိမိရလားဒါဆဲမိရလားဒါလေးသတိထားမိရလားဟာမြန်မေးလိုက်ပြီဝိဇ္ဇာပစ္စယဝစီသင်္ခါရဆိုတာမလားမှန်ပါဘူးခိုင်းတရားတော်ကတော့မိခင်ကလည်းတဲ့ခိုင်းမရဲမြဆောင်ဖို့အိတ်မကွာနိုးတော့လူရေးကြည့်ရင်မြင်သေးရဲ့သိချောဒါကြောင့်ဘုရားရှင်ကိုရမေကြီးကငါကွာတဲ့လောကတ္တစရိယံလောကသုံးပါးကြီးကိုကယ်မလို့ငါကြိုးစားလာတာမှန်ပါပဲတို့တော်လည်းငါကယ်မဲ့ကြံရင်သူကသစ္စာသိတဲ့ညာမယူပဲနဲ့ဝိဇ္ဇာသင်္ခါရနောက်လိုက်လိုက်ကြည့်ကြမင်းနောက်လိုက်ကြည့်ပါဝိဇ္ဇာသင်္ခါရနောက်လိုက်ကြည့်ကြတယ်ပြောငါဘုရားရှင်ကရမေကြီးကကဲမဲ့ယူမဲ့စိတ်ကူးရင်သူတို့ကကဲမဲ့ယူမဲ့ပုဂ္ဂိုလ်ရန်သူချင်းချင်းပြီးကာလကိုတော်တော်အလုပ်ကိုက
ကိုယ်တော်ကလည်းလုံနိုင်တာတတိယတော့နော်ဗာရသမီးစုပွားရေးနဲ့မလုံနိုင်ဘူးဆိုပြီးကဲမဲ့ဤမဲ့လူလာတိုင်းဆက်ဆက်ပြေးမှန်ပါဗျာကဲမဲ့ဤမဲ့လူလာတိုင်းဆက်ဆက်ပြေးပါဗျာအဲဒါခမည်းတော်ကြီးရင်ထဲတဲ့ငားလေးတွေကိုသနာရတဲ့ပုဂ္ဂိုလ်ကပကံလေးခွက်ကလေးနဲ့ဟာပြီးကြတာရင်များရလွတ်မိုက်ပြန်လာကြောင်းငားကဆက်ဆက်ပြေးမှန်ပါဗျာအဲဒါခမည်းတော်ငားဆိုတာတလိ့ဆံပါပဲမှန်ပါဗျာဒီမှာလည်းခင်ဗျားတို့ဘုရားကသစ္စာနှလုံးသွင်းပြီးမှအိပ်ပါกว่าသစ္စာနှလုံးသွင်းပြီးမှနိုးပါกว่าလို့ပြောညားကြတယ်ခင်ဗျားတို့ဗာယသမီးစီပွားရေးကခြေပိုင်းကဥစီတီသူကရင်ပုံးပြည့်ပြတ်ကောင်းသေးရဲ့အဲ့ဒါကဲမဲ့ဤမဲ့ကကဲရင်ညားကြတယ်ခေါင်းကငါးတိရစ္ဆာန်ရင်များရသွတ်မယ်လို့ဆိုညားကြတာဖန်းခံပါရဲ့လားဩဘာမှညားမိုက်နေပါလေအလေးစာမိုက်မိုက်နေတယ်ဓမ္မတို့ဗာမိုက်မိုက်ဩဒါဖြင့်ခင်ဗျားတို့ဟာလူရဲလို့ဆိုင်းမုတ်တာဆွဲရတယ်မိုက်ပုံတော့ဖြင့်တိရစ္ဆာန်နဲ့တန်းတယ်သဘောပါကြအင်းဓမ္မတို့သစ္စာမသိသေးလို့ရှင်းပြတော့ခေမသိတာဘာသစ္စာတော့အဲမသိတာသမှုရပြမသိကြလို့ပြုတာကဘာသက်သာဒါပြန်ခင်ဗျားတို့နေတိုင်းနေတိုင်းမသိကြလို့ပြုနေကြတယ်ဆိုတော့ဘာသက်သာမြင်ကြမသိကြလို့ပြုနေတာဘာသက်သာဩဒကာဓမ္မတို့ကပြင်းမသိလို့ကိုယ်ခန္ဓာကိုယ်ဒုက္ခသစ္စာလုံးမသိတော့ဘူးသွားပါဘူးလာပါဟဲ့ဒီလိုရှင်ဇီဝရေးဆွတ်တဲ့ကိုယ်နေမယ်ဒီလိုဆိုရင်လူအောင်ကြသွားလိမ့်မယ်လို့ပြောလို့ဆိုလို့ရှိရင်လူအောင်တဲ့ဒီအပယ်လေးပါးကြသွားမှာတော့ထဲ့မပြောဒီဘဝရှိတဲ့ဒီလူအောင်မှာသာကြမှာဆိုရင်လူတဲ့အောင်တန်းကြတယ်ဒီကြမှာတော့မဆိုရင်ခင်ဗျားတို့ဆက်လိုက်တဲ့စီချင်းမှသုံးမလို့မကုန်းသွန်းသိန်းတော့မကုန်းနိုင်တော့အောင်ပဲမကျင်းနဲ့နေတယ်ဆိုတာပြောဖို့မလိုပါဘူးလူသေးလားအနန္တထောင်ကြည့်တော့မှကိုယ်ဖြစ်ဆိုနဲ့ကိုယ်မသိသောမှုကြီးကြီးကျယ်ခန္ဓာရာသိချာပေါ်လာပေါ်လာဦးလားပေါ်လာပါဘူး။ဒါဖြင့်မိုးလင်းလာရင်ဝိဇ္ဇာနဲ့နိုးပြီးဒီကကသစ္စာသိပြီးနိုးချက်ဆုံး။နာရကျင်နာကြိုက်တာခဲတာဘာသစ္စာလဲ။အင်းပြင်းချင်းချင်းငယ်ဆွညင်တာလဲ။ပြင်းချင်းဆွညင်တာလဲ။ဒုက္ခသစ္စာမျက်နှာပြပေးရတာအဘောလဲပေးရတယ်။ဒါဖြင့်အနာကိုကြီးကဖြင့်ဘာသာပြောလို့ရှိပါလိမ့်။ဒုက္ခကိစ္စပဲပြောလို့ရှိတာခမည်းတော်ကသတယ်ပြန်ပါတယ်ပြန်ပြီးကာလဒုက္ခတွေကြီးကိုခမည်းတော်ကတန်ခြင်းများတဲ့ဆယ်လိုက်တည်းနဲ့ဖုံးဝတာနဲ့ဟောတော်သေးရဲ့သူများနဲ့ဆိုင်ကိုကကြောင်ကောင်ရောလေဝဲရသေးရဲ့ဆိုတဲ့အဓိပ္ပာယ်မျိုးခင်ဗျားတို့ကယူပြတဲ့ဒုက္ခသစ္စာကိုကာကွယ်ရတယ်လို့မလားပါဘူး။လားသေးလား။တဲ့လို့ဆိုရပါ။ဩော်ဒကာဓမ္မတွေခင်ဗျားတို့သိုးဝါမှုကိုပြောနိုင်မယ်ဆိုလို့ရှိရင်ဖြင့်ကုန်နှိုင်ွယ်တောင်မရှိပါဘူး။တကယ်ကိုသိုးဝါပုံနဲ့ပြင်းထန်လာစီလားမေးရင်ဖြင့်ပြင်းထန်တယ်လို့ဖြေမှတပါဘာမှမရှိဘူးဆိုတာသိကြပါလား။ဒိုင်းဒီနေရာကဘာဖြစ်တဲ့နေရာလဲ။ဩဘယ်နဲ့ကြောင့်မျက်ရည်ကျရပါလိမ့်။ဒေဂန်ကြီးဘယ်နဲ့ကြောင့်မျက်ရည်ကျရပါလိမ့်မလို့မေးတော့မှအဝိဇ္ဇာသင်္ခါရနဲ့တစ်သက်လုံးကုန်ခဲ့ပါလိမ့်။ဘောကြ။ကျပါဘူး။ဘာနဲ့တစ်သက်လုံးအချိန်ကြီးဆုံးခဲ့ပါလိမ့်။အဝိဇ္ဇာကသစ္စာမရှိတာသင်္ခါရကလောကီရည်ရည်ပြောလိုက်ဆိုလိုက်လုံတာ။ရမ်းမှာအင်းတစ်သလုံးပါနဲ့ချိန်ကုန်ခဲ့ပါလေဝိဇ္ဇာပစ္စယသင်္ခါရနဲ့ချိန်ကုန်ခဲ့တော့ဒီနာကပါသင်္ခါရနဲ့ချိန်ကုန်တော့သစ္စာသိတဲ့ဉာဏ်ပါလိမပါတော့ဒီနာဘာဖြစ်ရညိတ်ကြပြီဒီနဲ့ဒီစရတော့မယ်ဆိုတာပြောဒီမှာမိုက်ဝိဇ္ဇာပစ္စယသင်္ခါရနဲ့ဟောဒီသမှုရိယသစ္စာနဲ့ဟောဒီဝိညာဉ်နိုင်ရွေးတလိဆံပဲလေးပါးဒီသောတရားချင်းရတော့မှာပဲဆိုတော့ဒီဒုက္ခတွေမြင်ရတယ်ဒီညာမြေကြီးပေါ်ကလားပေါ်ပါဘူးအပ
ဲဒုက္ခကြီးကိုမသိခင်မြင်ရတော့ဒီနေရာပါဖြစ်ရသိတာဒုက္ခကြီးဒီနေရာမှာလှမ်းပြီးမသိခင်မြင်ရတော့ဒီအစက်ကလေးမှာဒုက္ခအစက်ကလေးမှာမြည်ကြအကျော်တွေဝါးလေးတွန့်လိုက်ပြီးဒီကလာကဲကြပါအောင်ကြီးကြပါအောင်ကျုပ်ချင်းဒီလိုဒီလိုမြင်နေပါပြီလို့ပြောချင်တယ်မရဘူးကိုဟာကိုအုံဘုံဆွေးဆွေးပြီးဒီကလာကိုကျိုးပြန်လာလာရင်ငဲပေါ်ဆိုပြီးဒီကလာဝิญဉ်ထုတ်ပေါ်ဘလောက်များနာတယ်ဒါကြောင့်ခင်ဗျားတို့ဝိညာဉ်ပစ္စည်းသင်္ခါရနဲ့ချင်းကုန်ခဲ့တဲ့ဖြစ်ပြေလောက်ထိုးရတာဖြင့်ဓမ္မတို့ရှားပဲမတွေ့ပါဘူးသို့တော်ဒီရှားကောင်းဓမ္မကောင်းနဲ့ဒီလိုတွေ့ရလို့ဩတော့လုံနေတာမှားချက်ပြန်နံလိုက်တာနေတိုင်းသစ္စာမသိဘူးဟာနေတိုင်းကာယကံဝစီကံတွေကလည်းသင်္ခါရလုံနေတယ်သင်္ကုံညာဝိဇ္ဇာပစ္စယသင်္ခါရနဲ့သင်္ကုံဘဝလုံးဆိုကြပါအဲဒီနာကြတဲ့ဒီဘဝကူးရအောင်အဆက်ပြားတာဒီနေရာမသေးပဲနဲ့ဒီဘဝရပါဒီနေရာမြေကြီးကြားတယ်အကျိုးဆွဲတယ်နေရာမမြင်ကောင်းတာမြင်ရတယ်နေရာအဲ့တော့ဒကာဓမ္မတွေဒီနေရာမမြင်ကောင်းတာမြင်ရမသွားရင်မနဲ့သွားရတော့မယ်ဆိုတော့မြေကြီးငယ်ကြားပြီးညှိုးနှင်းပြီးဒီကာလဒကာတဲ့ဒကာဓမ္မတွေခန္ဓာကိုယ်ဟာမသေးခင်ကအတုပယုတ်ကြီးညှိုးငယ်တဲ့ယုတ်ကြီးပေါ်တယ်နော်မသာဓမ္မတွေကတော့အဲစိတ်ရှင်းမြရှင်းရဆိုတော့သူရုပ်ပါတော့ကျိုးရည်ဖြစ်လာတော့ပြန်ပြန်ပါလာသေးတော့ဘယ်ဒါပြန်သူပါနဲ့ချင်းကုန်ခဲ့တယ်ဆိုတာပေါ်ရုပ်ပါနဲ့ချင်းကုန်တာဝိညာဉ်ပြည့်စရာသင်္ခါရနဲ့ချင်းကုန်ခဲ့ဒကာဓမ္မတွေကိုကျိုးနေပါဓမ္မသေးခင်မို့ပြောနေတယ်နော်ဒီတော့ဘုညာအကူကြီးပေးနိုင်တယ်ရှင်းရခင်ဗျားတို့ကအသေးကဆက်ဆိုအသေးစိတ်ကလေးပေါ်ပြီးဆက်ဆိုယူရက်ကူးသွားငယ်ဒိဋ္ဌာမဲ့ကူးသွားတော့ကူးကြီးချိန်ဆောင်ရသေးတယ်လည်းကြောက်ပြကောင်းပါဘူးဒါရင်ဒါရင်ဒီကဓမ္မတွေဝိဇ္ဇာသင်္ခါရဝိဇ္ဇာနဲ့ဒီကြလို့နိုးပါတော့မယ်ဗျာဝိဇ္ဇာနဲ့အိပ်ပါတော့မယ်အနကူကိုဉာဏ်နဲ့ကြည့်ဒီကလာဝိဇ္ဇာဉာဏ်နဲ့ပဲဩနာရခြင်းနဲ့ကြိုက်ကြခဲ့တဲ့ဒုက္ခသစ္စာခဏခဏပြောင်းရလဲရတာဒုက္ခသစ္စာဖြစ်ပြီးပြည့်နေတဲ့ဥစ္စာတွေဒုက္ခသစ္စာဟာသူဒီကာလအဲ့တဲ့ခါမှာဒုက္ခသစ္စာဆင်းခြင်းဤပါငိုးငိုးခြင်းနဲ့ဒကာဓမ္မတွေကဩညောင်းလိုက်တာကဲလိုက်တာချဲလိုက်တာတောင်းနေရပူးလိုက်တာဥရိယာကြီးကမကောင်းတော့အဲ့လိုက်တာဩခန္ဓာကိုယ်ကြီးကဒုက္ခသစ္စာဒုက္ခတွေပဲပြောနေတာပဲအခြားသောတရားဗာရမြခန္ဓာကပြောသည်ဒုက္ခသစ္စာမို့ဒုက္ခပဲပြောတယ်ဆိုတာမပေါ်လာဘူးလားအဲ့ဒါကြီးကြည့်လိုက်တဲ့အခါကျတော့ဩဒုက္ခသစ္စာကြီးဒီငယ်စွန်းကစဉ်းကြီးစွန်းရအဲကော်ပီတက်ရလပိတ်စွန်းတက်ရဒီဒုက္ခရောက်နေလို့သိကုမြာဒုက္ခရောက်နေတဲ့အတွက်ဘောလင်းနိုင်သူ့ကိုကဘာကြောင့်ဘောလင်းနိုင်သူ့ဘာလို့ကဩဒုက္ခမို့ကူရတာလားဒကာဓမ္မတို့ဒုက္ခမို့ကူရတာလားဒုက္ခမို့ကူရတာဆိုတော့သိကြပါဩဒါဖြင့်ဒကာဓမ္မတို့ဒီခန္ဓာကြီးသင်္ကိုယ်တော်ကဘာသစ္စာပြန်မလားဒါင်းဒါဖြင့်အဝိဇ္ဇာသင်္ခါရနဲ့သင်္ကိုယ်ရင်ဒီမှမြေကြဒီခန္ဓာတွေကအပယ်လေးပါးခန္ဓာဘာသစ္စာဟောမင်းတို့ရမယ်ပိဿုပံဘောရမှာဒါသာပါလိမ့်မကွာတဲ့နော်ဒကာဓမ္မတွေရိပ်မိကြဒါဒီခန္ဓာ၅ပါးကသတိသင်္ခါရနဲ့ဖြစ်နေတယ်အပယ်လေးပါးခန္ဓာအောင်ပါသစ္စာဩဘယ်နဲ့ကြောင့်ဒီဒုက္ခသစ္စာကြီးနဲ့သလားတွေ့ရပါလိမ့်မလဲဆိုတဲ့မေခွန်းထုတ်တော့မှာဝိဇ္ဇာသင်္ခါရနဲ့ချိန်ကုန်ခဲ့တဲ့တွေ့အလေးပါဒုက္ခသစ္စာကြီးကိုဒီမှာအကြောင်းကျဆက်တယ်ဟေးလို့မြားကပြပြဘူးလားဒီမြားကလကားရေးထားတာလားမင်းတို့ငိုပြီးတက္ကလာမျက်ရည်ကြမဲ့ရည်သည်ဒီခန္ဓာ၅ပါးအပယ်လေးပါးခန္ဓာ၅ပါးဒုက္ခသစ္စာတရားကိုယ်ပိုင်ဖြစ်မှာကွာ
မြားကမပြဘူးလားပေါ်ကြပေါ်တော့ဘုန်းကြီးတရားဓမ္မတွေအဲဒါပြင်ကြာယခုပြည့်စုံပါဘုရားတရားနာနေကြတာဒီထဲမှာဒါလူခန္ဓာပဲထားလိုက်ပါဦးဟုတ်ကလားလူခန္ဓာကနောက်ပေါ်ကဝိဇ္ဇာသင်္ခါရကြောင့်အတိတ်ကဘူးပြဝိဇ္ဇာသင်္ခါရကြတော့အခုခန္ဓာ၅ပါးမပေါ်လားပေါ်ပါဘူးဘာသိဒါပြင်အခုနိုးတဲ့သက်သက်ပြောမိခင်လဲသစ္စာပံဘဝကိုဒုက္ခကမိုင်လုံးတန်ခဲ့လေယခုတော့ပြင်ဒုက္ခကြီးရောက်နေပါဘူးမရောက်သေးဘူးလားဒါဒါပြင်ဒီဒုက္ခသစ္စာထဲမှာဖြင့်ဓမ္မလို့နေရတာဖြင့်ညင်းဖို့မလိုတော့ဒီကန္နာကြီးကအိုဝိနာပဲသေးသေးနေနေရောထွေးနေသလားရောထွေးတယ်သို့လားဒီနေ့ချောသံချမ်းနာပြီဒီနေ့ချက်ပြိမဲ့ပဲပြေးတာကိုသူရေးပဲမဟုတ်လားခန္ဓာကြီးလမ်းစဉ်ပဲမဟုတ်လားဘာသစ္စာပဲဩဒကာရမတွေတစ်ထဲမှနေသလားယခုနှစ်ထဲမှနေသလားတစ္ဆုတ်ပါဘွားဒါပေမဲ့အခုတရားနာနေကြတယ်ယောက်ျားတွေလားမိန်းမတွေလားဒုက္ခသစ္စာတွေလားဒီထဲကဘာပဲပေါ်ပေါ်ယခုချိန်မှအဲ့လိုပဲပင်္ဂါရီလက်ထားတယ်အကြောင်းဒီပင်္ဂါရီဒီဃာရမရေအလိုရှိပါလိမ့်မယ်ဒုက္ခရောက်လို့ဟုတ်မလားပင်္ဂါရပေါ်ရတဲ့ဒီဃာလာဒုက္ခရောက်လို့လည်းများတာလေအောက်ပိုင်းပြောင်းပင်္ဂါရမသွမ်းမြန်တော့အောက်ပိုင်းကပူတယ်ဆိုပြီးအောက်ပိုင်းကဒုက္ခသစ္စာရအပေါ်ပိုင်းကသက်သာအပေါ်ပိုင်းကအကူညီရလို့သက်သာသလိုလိုနဲ့အောက်ပိုင်းကဒုက္ခသစ္စာဖြင့်ဒါအောက်ပိုင်းကပူလို့ညောင်းလို့လဲပြန်တော့လေတဲ့ဒကာသမားကမလဲခင်ကဒုက္ခရောက်မယ်လဲပေးလိုက်ရလဲပေးလိုက်တဲ့အခါကျတော့ချင်းချင်းရောက်ခါစားမှာဒကာသမားတွေကသက်သာသလိုလိုနဲ့ရောက်ခါစားမှာလဲဒုက္ခစားတာပါရောက်ခါစားမှာလဲဒုက္ခစားပါဗျာရင်းနာကံတော့ဒုက္ခကြီးမဖြစ်ဘူးလားအေးဒါကြောင့်နာကိုပြောင်းတိုင်းသွဲတိုင်းဟာဒုက္ခရောက်လို့ပြောင်းရတယ်ဒုက္ခသစ္စာမျိုးဒုက္ခကိုပြောနေတာပဲဆိုတာဆိုမငင်းပါနဲ့သဘောပါကြအဲ့ဒါဒုက္ခသစ္စာဒီတရားမှရှားမှလားတဲ့ခန္ဓာတစ်ခုလုံးကြီးပြောင်းလဲမှုကိုမလုပ်ဖဲမနေနိုင်တာနဲ့ဒုက္ခရောက်လို့ပြောင်းရတာကြီးတဲ့ဒါကြောင့်ဒုက္ခကြီးနဲ့ဒုက္ခလေးလဲနေရတဲ့ခန္ဓာမျိုးဒုက္ခသစ္စာနာရဲဆိုတော့ဒုက္ခကြီးဟုတ်လားကျောင်းလိုက်ပြီနဲ့ပြင်ကဟိုဘက်ဒုက္ခလေးစားဒါဖြင့်ဒကာရမလေးဒီနေ့ဘာနဲ့ဘာလဲလဲပြီးချိန်ကုန်ပါလိမ့်ပထမနာတော့ကတော့ဒုက္ခကြီးပေါ့ကျောင်းလိုက်တဲ့အခါကျတော့ဘာလားဒုက္ခလေးစားအဲ့ဒီဒုက္ခလေးကြီးပြန်တော့ဘာလို့ရလဲကျောင်းရပြန်ကျောင်းတော့ဒုက္ခလေးမစားဘူးဒါဖြင့်တကောလုံးမှပြင်တဲ့ဒုက္ခကြီးနဲ့ဒုက္ခလေးဆက်နေတာဒုက္ခကြီးဆုံးသွားရင်ဒုက္ခလေးစအဲ့ဒီဒုက္ခလေးကြီးရင်လာလို့ချင်းချင်းနဲ့ကြောင်းရဇွဲကြတော့ဘုရားဒုက္ခလေးပြန်စမစဘူးလားပေါ်ကြအဲဘုန်းကြီးတရားဓမ္မတွေပဲတော့ဆန်းသွားကြတယ်အဲ့ဒီမှာချမ်းသာတာပါသစ္စာဒုက္ခသစ္စာဆိုတာပေါ်ကြ။အဲဘုန်းကြီးတရားဓမ္မတွေ၌တဲ့ဒုက္ခသစ္စာဆိုတော့တခြားလားအောင်မင်းလေဒုက္ခကြီးနဲ့ဒုက္ခလေးလှဲ့တာရှိတာကိုဆိုတာကူ။ပေါ်ကြ။ဘာနဲ့ပါလဲ။ဒုက္ခလေးကလှဲ့လို့လှဲ့စားမှဒုက္ခကလေး။ရင်းကျက်လာတဲ့နောက်ဒုက္ခကြီးကမခံနိုင်လို့ကြောင်းမြန်တော့ဒုက္ခလေးဒုက္ခလေးစဒုက္ခလေးရင်းကျက်လာတဲ့တော့ဘယ်မှခံနိုင်လို့ပြောင်းလိုက်ပြန်တော့ဩတရားဓမ္မတို့ခင်ဗျားတို့မှာချင်းဒီနှစ်ခုပဲလှဲ့ဒီနှစ်ခုလှဲ့နေတော့ဒုက္ခသေးကဘာသစ္စာလဲဒုက္ခကြီးကဒုက္ခကလေးကလည်းဒုက္ခကြီးကဩအဲ့ဒီပြောင်းနိုင်ပြောင်းနိုင်တာဩဒုက္ခသစ္စာဩဒုက္ခသစ္စာအစဩဒုက္ခကြီးဒုက္ခလေးစားနေဒုက္ခကြီးကြီး
ညာနဲ့မှတွေ့နေလို့ရှိရင်တဲ့ရုပ်ဘက်ကလည်းဒီကြိုက်စိတ်တွေဝေဒနာတွေဘက်ကလည်းဖြစ်စဒုက္ခလေးဖြစ်ဆုံးဒုက္ခကြီးအဘွားကြဖြစ်စမှာဖြစ်ဆုံးကြတော့ဒုက္ခကြီးဆိုတော့ဒကာဓမ္မကနံဘက်ကလည်းဒုက္ခလေးစနဲ့ဒုက္ခကြီးဆုံးအဘွားကြရုပ်ဘက်ကလည်းဒုက္ခကြီးဆုံးနဲ့ဒုက္ခလေးစဒါပဲရှိနံပါတ်ကလည်းဒုက္ခလေးစနေပါလေဒုက္ခကြီးဆုံးဆိုတာပေါ်ကြအဲရုပ်ဘက်ကတော့ကြည့်လိုက်ကြတော့ဒုက္ခကြီးဆုံးနဲ့ဒုက္ခလေးစနဲ့ဂျာရန်ခြားသေးဒါဖြင့်ဒီကန္နာကြီးကရုပ်ပေါ်ပေါ်နံပေါ်ပေါ်ဖာသစ္စာပေါ်ကြလားရှင်းကြအဲ့ဒါသူများပြောတာကိုယ်ကိုယ်တိုင်ကြောင်းလွှဲနေရတာလားဒါကြောင့်မရင်ဘူးအဲ့ဒါကြီးနှလုံးသွင်းနေတော့ဝိဇ္ဇာကဝိဇ္ဇာဖြစ်ပါတယ်။ဒါကြောင့်ဇာတိဒီခန္ဓာကြီးကပေါ်တိုင်းပေါ်တိုင်းဒုက္ခကြီးနဲ့ဒုက္ခလေးလဲနေတယ်။စိတ်မှာလည်းဒုက္ခလေးနဲ့ဒုက္ခကြီးလမ်းဆုံးသွားဒုက္ခလေးစပြီးဒုက္ခကြီးလမ်းဆုံးသွားတယ်လို့သိလို့ရှိရင်ဒီညာမက်ခွေးပေါ့။မက်ကဒီအဆက်ဆက်ချတယ်။မက်ကဒီအဆက်ကိုဆက်ချလိုက်တဲ့အခါကျဒီကကူးသေးရဲ့ဒုက္ခကြီးသာရတာပါသေးလားဒုက္ခကြီးဆွဲလန်းတာမဆွဲလန်းဒုက္ခကြီးကိုနောက်လိုခြင်းနဲ့ကံတွေကိုအာထုတ်သေးရဲ့အဲဒါသနာဥပါဒံကံချုပ်ပါလေတဲ့ဒုက္ခကြီးဒုက္ခလေးကြောင်းတာရှိနေလို့ရှိဒုက္ခကြီးဒုက္ခလေးကဘာသစ္စာအော်ဒုက္ခကြီးနဲ့ဒုက္ခလေးကြောင်းနေတယ်လို့သိတာကမက္ကသစ္စာဆိုတော့ဒီမက်ဟာကိလေသာဖြတ်တနာဖြတ်တယ်ဥပါဒံဖြတ်တယ်ကံဖြတ်တယ်ဒိဋ္ဌိဖြတ်တယ်ဥပါဒံရောဒိဋ္ဌိဥပါဒံနဲ့ဖြတ်လိုက်ပါကံရောအဲ့ဒီဖြတ်တာတွေဒကာဓမ္မတွေကသိတဲ့အခါကျတော့မှဩတို့ကိုးစားရမက်ပါဒီမက်အသက်တယ်အသက်သမုဒ္ဒရာသစ္စာလာသေးတယ်သူမှမလာပဲနဲ့နောက်ဒုက္ခသစ္စာအနာဂတ်ဘဝပဲနဲ့မလာတော့ဘူးဆိုတော့သိကြပါဘူး။ဒါပြန်တရားဓမ္မတို့ဒုက္ခကြီးဒုက္ခသစ္စာသိကြပြီ။သိတာကအဲနောက်ခန္ဓာမလာတာကနိရောဓသစ္စာဆိုတာအားလုံးတရားဓမ္မတွေဩနိဗ္ဗာန်ဆိုတာမဝေးပါလားဟာ။သစ္စာသိလိုက်ရောက်တာသစ္စာသိလိုက်မယုံဒီခန္ဓာကြီးတွေမှာဒုက္ခလေးသာဒုက္ခကြီးဆုံးပေါ်ကြဒုက္ခလေးဒုက္ခကြီးနာကြတော့ပေါ်လာတဲ့ဒုက္ခလေးသာဒုက္ခကြီးဆုံးရုပ်ကြတော့ဒုက္ခကြီးဆုံးနဲ့ဒုက္ခငယ်သာဒီလိုမလားဘုရားဘာသစ္စာလေးအဲဒါကဒုက္ခသစ္စာသိတာကဩဒါချင်းသူဒီသံ္ဓရာဖြတ်တာမဲ့ဖယ်သံ္ဓရာဖြတ်တယ်ဓမ္မတွေရိပ်မိပါသံ္ဓရာဖြတ်တာဒီပြားလေးစက်ထွက်တယ်ဒီညာမဲ့ပေါ်တယ်ဒီစက်ကလေးပြောက်ဒီစက်ကလေးပါပြောက်အင်းပြောက်သွားတယ်တဲ့မစက်နဲ့တော့ဟိဖြတ်ပေါ်ဆိုတာမက်ကလာမစက်နဲ့ဖြတ်မယ်ဆိုတာကဘယ်လိုပါလိမ့်ဒီမဲ့ဟာဓမ္မတွေလက်ရှိခန္ဓာကိုဒုက္ခမြင်ရင်ဒီညာမဲ့ပေါ်တယ်။ဒါဖြင့်မဲ့ဖို့ရရဘာလို့ဤဆိုလို့ရတာလားတဲ့။ဒကာဓမ္မတို့အစပ်ဖြတ်နိုင်လို့ရတာ။ဒါဖြင့်ဒုက္ခသစ္စာသိလို့ရတာ။သိလို့လည်းပြတ်သွား။သဘောပါကြ။ဟာသူများပြောလားကိုယ်ဖြစ်စဉ်ကိုယ်ဒုက္ခကိုယ်သိတာနဲ့ပြတ်သွားတာ။သိဖို့တမ္မာဒကာဓမ္မတို့သိပြောတဲ့တရားဆိုတော့ပေါ်တယ်။ဘာဖြစ်လို့သိပြောတဲ့တရားလို့ဘုရားအသာယူဒီကလာကြီးကျယ်ပြောရပါလိမ့်မလဲလို့ဘယ်လုံးဟုတ်တယ်ခါကြတာခမားတို့ဒါကိုဖြတ်ဖွေရရေးခမားတို့ညာနေတော့ပါဘူးဒီတဲ့ကတက္ကဒုက္ခသစ္စာသိတာကမဂ္ဂသစ္စာဆိုတာသိသိနေမှာမဂ္ဂသစ္စာဖြစ်မသိလို့ရှိရင်မသိလို့ရှိရင်ပြတော့ပြတ်ပါဒါပြန်ခင်ရတော့သိတဲ့အချိန်ကမသိတဲ့အချိန်ကဘယ်အများ
ဒါကြောင့်ဒုက္ခသစ္စာမသိတာကဒီညာဝိဇ္ဇာနဲ့တဏှာတွဲလိုက်မတွဲရဘူးအဲတဏှာသစ္စာဘုရားတဏှာသစ္စာကာမဘဝသစ္စာတော့ခင်ဗျားတို့ဘဝဆက်ပါမဆက်ဘူးလားခင်ဗျားတို့မသိတော့ဝိဇ္ဇာနဲ့တဏှာကပါသစ္စာသေပြီကြားမယ်နော်ဟောဒီညာမျိုးကြီးကြားပြန်ပြီနေ့ကြပြီဒီဘက်ကူတော့ဘာသစ္စာဒါပြန်ခင်ဗျားတို့သမုဒယဒုက္ခသမုဒယဒုက္ခဝိုင်းလေသတိကြမှုကလည်းလားပေါ်ပါလားအဲ့ဒါကြောင့်ဃာရမတို့ခင်ဗျားတို့စိတ်တွေကြည့်ရတာဖြစ်ရင်သမုဒယနဲ့ဒုက္ခကလဲနေတယ်ဒီဆဲမှာမက်ကခင်ဗျားတို့ကဘာကုမပေါ့မဲ့ဆိုတာတွေ့တာကန့်ကွက်ပြီးဖြတ်ပါတယ်ဖြတ်တတ်ပါတယ်လို့စာတော့ဖတ်ကြပါရဲ့ကိုယ်ဒုက္ခကိုမသိတော့မက်ကပေါ်ရဲ့လားကိုယ်ဒုက္ခကိုမသိတော့မက်မပေါ်ရဲ့ဖြတ်ပေးပါမမပြရင်ဆဲစာမပြလို့ရှိရင်အဲ့ဒါကြောင့်ခင်ဗျားတို့ကျွေးလေးနဲ့ခင်ဗျားတို့စိတ်နဲ့ခင်ဗျားတို့စိတ်နဲ့ခင်ဗျားတို့ကားနဲ့ခင်ဗျားတို့ကြောက်နဲ့ဟုတ်လားသင်ကုန်နေတဲ့ဖြစ်ကဖြင့်ကိုယ်ကျုံနေဘူးသစ္စာသိပြီးသင်ကုန်မှသံဃာကပြတ်မယ်သစ္စာမသိဘဲနဲ့သင်ကုန်ရဲ့တော့အဲ့ဒါကြောင့်အိတ်ရှင်လည်းဒီခန္ဓာပါသစ္စာတော့ပြည့်ပြီနိုးပြန်တော့ပေါ်လာတာဟူသေးရဲ့အဲဒီခန္ဓာကြီးဟာအိတ်တဲ့မိတ်ရှင်တဲ့သူဒုက္ခသစ္စာတွေ့အဲ့လိုနိုးပြန်တော့နိုးတဲ့ချိန်တိုင်းတွေ့နေလို့မရှိရင်ဒီတွေ့လုံးကမက္ကသစ္စာသူကဒုက္ခသစ္စာဒီဘက်သံသရာပြတ်သေးပြတ်ဘူးလားဘာသစ္စာပြတ်သူပြတ်သွားတယ်ဆိုတော့ဒီဆက်ရှိသေးရဲ့ဒီဆက်မရှိတော့ဒီဒုက္ခနဲ့ဆက်နေသေးရဲ့သမုဒယနဲ့ဒုက္ခချုပ်တယ်ဆိုတော့သမုဒယချုပ်လဲနိဗ္ဗာန်ဒုက္ခချုပ်ပါဒါဖြင့်နိဗ္ဗာန်ရောက်ဖို့အလောက်ဟာဓမ္မလို့ကိုယ်ခန္ဓာဒုက္ခသစ္စာပွားများမှုအလုံးဒုက္ခသစ္စာကိုပွားများမှုအလုံးဒီနိဗ္ဗာန်ရတဲ့အလုံးသူတောင်းနေတဲ့အလုံးဒီသူများကြည်ရည်ကြအလုံးသူများကြည်ပြေးနိုင်ရရခေါ်ရကိုယ်ဒုက္ခကိုသိမှမဲ့ပေါ်အာဒီခန္ဓာကြီးကကိုယ်ဒုက္ခပေါ်ကိုယ်သိတာကမက်ကဖြစ်ပြီးကြလားတော့ကိုဒုက္ခကိုသိတယ်ဆိုတော့ဒီပြတ်သွားတာ။ဒီညာပြောတာလားဒီညာကိုပြတ်တာလား။ဒီညာပြတ်တော့ခင်ဗျားတို့ကသမုဒယသစ္စာချုပ်။အဲဒုက္ခသစ္စာ။ဒါပေမဲ့သမုဒယချုပ်ရတဲ့နေက။ဒုက္ခချုပ်ရအောင်။ဟောဒါဖြင့်ခန္ဓာကိုယ်ကြီးကိုတွေးတိုင်းတွေးတိုင်းကြောင်းတိုင်းလွဲတိုင်းလေဒုက္ခစနဲ့ဒုက္ခထုတ်နာမ်လေးပေါ်လာရင်ရောဒုက္ခစနဲ့ဒုက္ခထုတ်မှတော့ဘာရှိအဲ့ဒါကြီးသေလုံးထုတ်နေကြမှာသေလုံးထုတ်တော့သေလုံးထုတ်တဲ့ခါကျလို့ရှင်းပြခန္ဓာကဒုက္ခသစ္စာသေလုံးကသေတာကနောက်မလာတာကဒုက္ခထုတ်တာနိရောဓသစ္စာရင်းမကြကာယံနည်းဤရင်တော်ပါ